မင်္ဂလာပါကျွန်တော်တို့မြန်မာအိမ်တွေအများစုမှာထမင်းဝိုင်းကိုမြင်ကြည့်လိုက်ရင်ဘာအရင်ဆုံးပြင်းမြင်မိတယ်လဲပူနွေးနွေးထမင်းဖြူရုပ်ပဲအရင်မြင်ကြပါပါထမင်းကချက်ချင်းအပြည့်စေတာမှန်ပါတယ်ဒါပေမဲ့ကျွန်တော်တို့ခန္ဓာကိုယ်ကျန်းမာကြံ့ခိုင်ဖို့နှလုံးယောဂနဲ့စီးချိုယောဂရန်ကနေကာကွယ်ဖို့ဆိုလို့ရှိရင်ထမင်းအပြင်နောက်ထပ်အရေးကြီးတဲ့နှစ်ယောက်လိုပါသေးတယ်အဲ့ဒါကတော့ protein သားဓာတ်နဲ့ကျန်းမာရေးနဲ့ညီညွတ်တဲ့အဆီကောင်းတဲ့အဆီတွေပဲဖြစ်ပါတယ်ကျွန်တော်ခန္ဓာကိုယ်ကိုအိမ်တစ်လုံးဆောက်တယ်လို့မြင်ကြည့်အောင်ထမင်းကအိမ်မိုးအတွက်တက်ကယ်လိုမျိုးပါပဲဒါပေမဲ့တစ်သားတိုင်းတွေတန်မိုးတွေမရှိရင်ခိုင်ခန့်တဲ့အိမ်တစ်လုံးဖြစ်မလာပါဘူးအဲ့ဒီတစ်သားတိုင်းနဲ့တန်မိုးတွေကတော့ protein နဲ့ကောင်းတဲ့အဆီတွေပါပဲဒါတွေကိုဘာလို့အရေးကြီးတယ်ဆိုတာကိုပြောပြပါမယ်ပထမဆုံးအနေနဲ့ protein အကြောင်းကိုပြောအောင်protein ဆိုတာခန္ဓာကိုယ်ကိုတိဆောက်တဲ့အုတ်ခဲတွေပါပဲနေ့တိုင်းကျွန်တော်တို့ရဲ့ကြွက်သားတွေအရည်ပြားတွေနဲ့အတွင်းအင်္ဂါတွေကိုပြန်လည်ပြုပြင်ဖို့ protein ကလိုအပ်ပါတယ်တကယ်လို့ protein ကလုံလုံလောက်မရဘူးဆိုလို့ရှိရင်သူကနှုံးလာမယ်ကြွက်သားတွေကအားနည်းလာမယ်ပြီးတော့ယောဂကူးစက်မှုလည်းခန္ဓာကြီးကျဆင်းလာတတ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာဈေးနှုန်းလည်းတက်တာပြီးတော့မှအလွယ်တကူလည်းရနိုင်တဲ့ protein တွေအများကြီးရှိပါတယ်ကြက်ဥဘဲဥဈေးတက်တာဆုံးနဲ့အာဟာရအပြည့်စုံအစားအစာပါငါးနဲ့အသားတွေကတော့နေ့စဉ်ချက်စားတဲ့ဟင်းတွေထဲမှာထည့်သွင်းစားသုံးနိုင်ပါတယ်နောက်ထပ်ပဲအမျိုးမျိုးကျွန်တော်တို့နေ့တိုင်းစားတဲ့ပဲပြုတ်ကလပဲဟင်းရည်တွေကအလွန်ကောင်းမွန်တဲ့ protein တွေပါတကယ်လို့ကျွန်တော်တို့ရဲ့ထမင်းဝိုင်းမှာထမင်းဖြူကိုဟင်းအနစ်လေးနဲ့ပဲနယ်စားနေမယ်ဆိုလို့ရှိရင်ခန္ဓာကိုယ်အတွက်အိမ်တိုင်းတွေမရှိတော့တယ်လို့ဖြစ်ပါတယ်ဒါကြောင့်မလို့အနည်းငားမှာအလွယ်တကူရနိုင်တဲ့ပဲဥအသားငါးတမျိုးမျိုးကိုအစားတိုင်းမှာပေါအောင်ထည့်စားပေးပါနောက်တစ်ခုကတော့အစီအကြောင်းပါအစီစားရင်မကောင်းဘူးယောဂရမယ်လို့ကြားဖို့ကြပါဒါပေမဲ့အစီတိုင်းမကောင်းတာမဟုတ်ပါဘူးလမ်းဘေးမှာကြော်တဲ့အချိန်ချင်းတုံးထားတဲ့စီအမဲတွေရတာအစီဇိုးတွေဖြစ်ပြီးတော့မှကျွန်တော်တို့အုံနောက်နဲ့အစစ်မြစ်တွေအတွက်မရှိမဖြစ်လိုအပ်တဲ့ကောင်းတဲ့အစီတွေလည်းရှိပါတယ်ကောင်းတဲ့အစီတွေဆိုတာစက်ဘိန်းမှာကျွန်တော်စီလိုက်ပေးရတယ်လို့မျိုးခန္ဓာကိုယ်တစ်ခုလုံးချောမွေ့အောင်လဲပတ်နိုင်အောင်ကူညီပေးပါတယ်ဗီတာမင်ဓာတ်တွေကိုလည်းခန္ဓာကိုယ်ကစုပ်ယူနိုင်အောင်ကူညီပေးတယ်လို့အရေပြားကိုလည်းစုပြေးစေပါတယ်ဒါကြောင့်မလို့စီပြန်ဟင်းတွေစီကြော်မုတ်တွေနေရာမှာကောင်းတဲ့စားတော့အစီပါတဲ့အစားအသောက်ကိုပြောင်းလဲစားသုံးတင်ပါတယ်ကျွန်တော်တို့မြန်မာလူမျိုးတွေအကြိုက်မြေပဲအကြောင်းမှာစီးချိုယောဂရှိတဲ့လူတွေမှာမြေပဲစားရင်အစီတွေအများကြီးယောဂပိုဆိုးလာမယ်ဆိုပြီးတော့မှစိုးရိမ်နေရှိပါတယ်ဒါပေမဲ့အမှန်တရားကမြေပဲကစီးချိုဓမ္မတွေအတွက်အကောင်းဆုံးတကယ်ချင်းပါကျွန်တော်တို့ထမင်းဖြူတာမို့မို့ဟင်္ဂါဘက်ကိုတက်စားမယ်ဆိုလို့ရှိရင်တွင်းရတဲ့ကဒုံးပြန်လိုမျိုးဝုန်းဝန်းနဲ့တက်သွားတတ်ပါတယ်ဒါပေမဲ့အဲ့ဒီထဲမှာမြေပဲလော်တာမို့တီယိုစီဖြစ်ဖြစ်လက်တဆုပ်စာတော့ထည့်စားပေးလိုက်ရင်မြေပဲထဲမှာပါတဲ့ကောင်းတဲ့အစီ protein တွေကတခြားတက်နှုံကိုနှီးကွေးစေပါတယ်တေးရင်းတခြားတက်ကိုလည်းတည်ငြိမ်စေပြီးတော့မှဗိုက်စာတာကိုလည်းကြာရှည်ခံနိုင်ပါတယ်တတိပြုရမှာကစားအများကြီးပါတာနဲ့စီကြော်ထားတာတွေကိုရှောင်ပြီးတော့မှ organic အတိုင်းလော်ထားတာဒါမှမဟုတ်ပြုတ်ထားတာကိုစားပေးရမှာဖြစ်ပါတယ်နောက်ထပ်အရေးကြီးတာကငါးပါမြန်မာလူမျိုးတွေကငါးကြိုက်ပါတယ်ငါးစားပေးခြင်းကနှလုံးကိုအရန်ကျန်းမာစေပါတယ်အထူးသဖြင့်စီဓာတ်ပါတဲ့ငါးဥမာငတ်တလောက်ငမြင့်ချင်းစတာတွေကအိုမီဂါ3လို့ခေါ်တဲ့အစီကောင်းတဲ့အစီတွေအများကြီးပါဝင်ပါတယ်အိုမီဂါ3ဆိုတာသွေးကြောတွေကိုလိုက်လံတန့်ရှင်းပေးတဲ့တန့်ရှင်းအဖွဲ့ပါသွေးတိုးတာကိုကျစေတဲ့မကောင်းတဲ့ကိုလက်စထရောတွေကိုရှော့ချပေးပြီးတော့မှသွေးကြောတွေပိတ်မသွားအောင်ကာကွယ်ပေးပါတယ်တပတ်ကိုအနည်းဆုံး2ချိန်3ချိန်လောက်ငါးစားပေးမယ်ဆိုရင်နှလုံးရောဂါဖြစ်နိုင်ခြေကိုအများကြီးရှော့ချနိုင်ပါတယ်အိမ်မှာချက်တဲ့ငါးချင်ဆက်ဟင်းရည်ဒါမှမဟုတ်ငါးကင်ပူလေးတွေတစ်နှလုံးအတွက်အကောင်းဆုံးလက်ဆောင်ပါဒါဆိုရင်ဒါတွေကိုဘလို့ချိုးစားနဲ့စားကြမလဲကျွန်တော်တို့စားမဲ့ပကံကိုအပိုင်း၄ပိုင်းပိုင်းခြားပြီးစဉ်းစားကြည့်ပါပကံရဲ့တစ်ဝက်90%ကိုဟင်းဟင်းရွက်ကစွန်းရွက်ဘူးဒီခန်းရည်ဒီဒါတွေနဲ့ဖြည့်ထားပကံရဲ့၄ပုံတစ်ပုံ25%ကိုခန္ဓာကိုယ်အင်အားအတွက်ထမင်းထည့်ပါထမင်းကိုတောင်းလို့ပုံအောင်မစားဘဲနဲ့အတင်းတင်းပဲထည့်ပါပကံရဲ့နောက်ထပ်၄ပုံတစ်ပုံကိုတော့ protein ဓာတ်တွေအတွက်ငါးကြက်သားလာမို့ပဲဟင်းတစ်မျိုးကိုထည့်ပါနောက်ဆုံးတစ်ခုအနေနဲ့ဆိုလို့ရှိရင်ကျန်းမာရေးနဲ့ညွှန်ရွတ်တဲ့အခွန်မာဒီလက်တဆုပ်စာကိုကောင်းတဲ့အစီဖြင့်ထည့်သွင်းပါဒီလိုပုံစံလေးကညံရှိခွဲခြားစားတောက်တဲ့နီလန်းဖြစ်ပါတယ်တိခဏကိုကြီးရသက်ပံကျန်းမာကြံ့ခိုင်မှုအိမ်မိုးအိမ်တိုင်းတက်မှုတွေကိုစုံစုံလင်လင်ပေးလိုက်တာနဲ့အတူတူပါပဲကျန်းမာခြင်းဆိုတာမိမိတို့ရဲ့ထမင်းပကံကနေစတာပါအားလုံးကျန်းမာကြပါစေကျွန်တော်ကတော့ယောဂါတွေကိုကာကွယ်ဖို့အမြဲပြောနေမယ်ဒေါက်တာနေထအောင်ဖြစ်ပါတယ်